တန်ဆွမ်းနေအတွက် UAB ပြေးဆွဲမဲ့ YBS ရင်းတွေအတွက်အများပြည်သူတည်ယူပို့ဆောင်ရေးအာဏာပိုင်အဖွဲ့ YRDA ရဲ့ခွင့်ပြုချက်ကိုစောင့်ဆိုင်းနေတယ်လို့သိရပါတယ်။မတန်ဆွမ်းနေတက်ကြီးရွယ်အိုတွေကိုဝင်ဆောင်တဲ့ကျမ်းမာရေးမကောင်းသူတွေကို UAB ကားစီရဲ့ဆက်နှစီနဲ့ရွှေပြည်သာစေယုံကြီးကနေရန်ကုန်စေယုံကြီးထိပြေးဆွဲဖို့တင်ပြထားတယ်လို့ Power 11 Company ရဲ့ Director ကိုတေယုလေးကပြောပါတယ်။ဇန်နဝါရီလတည်းက YRD ကိုတင်ပြထားပြီးခွင့်ပြုချက်ရတာနဲ့ရပ်ပေါင်း60အတွဲနှီးပညာပိုင်းဆိုင်ရာတွေတက်ဆင်ပြီးပြေးဆွဲပေးသွားမယ်လို့သိရပါတယ်။စီးနင်းလိုတဲ့မတန်ဆွမ်းနေအနေနဲ့ Viber ကနေတဆင့်မော်တော်ယာဉ်လာမဲ့လမ်းကြောင်းနဲ့အခြေအနေကိုကြိုတင်သိရှိနိုင်မယ့်နှီးပညာထည့်သွင်းသွားမှာဖြစ်ပါတယ်။လက်ရှိရန်ကုန်တိုင်းဒေသကြီးမှာတော့မတန်ဆွမ်းလူဦးရေ 2,500 ကျော်ရှိပြီး YBS လိုအများပြည်သူတည်ယူပို့ဆောင်ရေးတွေဟာမတန်ဆွမ်းနေအတွက်စီးနင်းရတာအဆင်မပြေတာကြောင့်နေစဉ်တွားရေးလာရေးအတွက်အခက်အခဲတွေနဲ့ကြုံတွေ့နေရတာပါ။တနင်္ဂနွေလမ်းဆောင်ကနေအောက်မင်္ဂလာတုံလမ်းအတိုင်းအင်းစိန်ပန်းချံကနေလှယ်တန်းပြည်လမ်းအတိုင်းဆံပြားကနေရန်ကုန်စေယုံကြီးလမ်းကြောင်းအတိုင်းပြေးဆွဲဖို့တင်ပြထားတယ်လို့ကိုတရုတ်လေးကပြောပါတယ်။